ဝတ်တဲ့ UKK ပစိုးလေးဝယ်ပြောမှာပဲနော်မြမချက်တီ UKKကျွန်တော်နဲ့ရွယ်သူတွေပါရဆိုပေမဲ့ကျွန်တော်ကမက္ခိုင်လေးရဲ့နေကြည်ဦးရဲ့နဲ့ပဲစုံတာများတယ်။ကျန်တဲ့ကိုကျော်ရဲအောင်တို့ရဲအောင်တို့လည်းကျွန်တော်မတွေ့ရဘူး။ပြီးတော့တိုင်ရွန်တို့ထောင်ဆိုင်တို့လည်းကျွန်တော်မတွေ့ရဘူး။မင်းသမီးနှစ်ယောက်နဲ့ပဲတွေ့ရများတယ်ပေါ့နော်။သူနှစ်ယောက်နဲ့တွေ့ရတဲ့အချိန်မှာသူတို့နှစ်ယောက်လို့တွေ့အောင်တော့တော်တော်ကြိုးစားခဲ့ရပါတယ်။အမှန်တိုင်းပြောရလို့ရှိရင်တော့မက္ခိုင်လေးကပိုတွက်တယ်။ဒါပေမဲ့နေကြည်ဦးကလည်းအမိတိုင်းနိုင်တယ်။အဓိကတော့လေကျွန်တော်ကဒီထဲမှာမင်းသမီးနှစ်ယောက်လုံးကိုကြိုက်ရတာပေါ့နော်။ကြိုက်ရတယ်ဆိုတာကြိုက်ရတဲ့အချိန်မှာလည်းကျွန်တော်သူတို့လိုမျိုးตั่วอ๋อโลตลอดจู้ซ้าอยู่เกยอ่ะเดไรเตอร์โกโซอายุงูอ่ะอั่วหาตาโลจินาวะเนาะตัวอ่ะញိန်ပြီးတော့หาตาလောက်ရဲ့ဟာမဟုတ်ပဲねตั่วပြီးတော့หาตาလောက်ရဲ့ဟာမျိုးလိုချင်တဲ့ပုံစံဖြစ်တယ်မလို့ကျွန်တော်တော်တော်ตั่วအောင်จู้ซ้าอยู่เกยอ่ะဘာဖြစ်လို့လဲဆိုတော့အရှိပိုင်းမှာကျွန်တော်ရိုက်ကူးခဲ့ရာကြီးอ่ะအញိန်နေပဲရိုက်ကူးခုတော့ဒီလိုအတွက်ကတော်တော်จู้ซ้าခဲ့ရပါหาตาတက်ခံရတော့ရှိရယ်ကျွန်တော်ရဲ့ပြိတ္တတွေပိုတိမှာပါဘာဖြစ်ဆိုတော့အပြင်မှာကျွန်တော်နဲ့ပြိတ္တတွေနဲ့တွေ့လို့ရှိရင်သူတို့ပါစက်မပိတ်ရအောင်哎不是哭哭啊你不露秋招不露看你啊哎我怎么刚来跑来表现我都没办法你哭哭啊我猛的现在你现在我必须归那边哦你要让我开我带你回来你妈妈你爱人爱人呀秀不露秋跨表打的你上秀回来是先上几站အမှန်တိုင်းပြောလို့ရှိရင်တော့ကျွန်တော်အမာရေလောက်ရတာပိုကြိုက်တယ်။ဒါပေမဲ့ကျွန်တော်ဒီလိုဟာသားကန်းလန်းလာပြီးတော့ကျွန်တော်ရိုက်ကူးဖြစ်တယ်ဆိုတာကလည်းပြိတ္တတွေကျွန်တော်ဒီလိုဟာသားနဲ့ဆိုရင်လက်ခံလားမလက်ခံလားဆိုတော့ကျွန်တော်သိချင်တဲ့အတွက်ကြောင့်မလို့ရိုက်ကူးဖြစ်ခဲ့ရပါ။ဇက်ကတော့အခုမှကျွန်တော်ဖတ်နေတော့မှာနော်။ဒါပေမဲ့အဝင်းနဲ့တွဲပြီးတရုပ်ဆောင်ရမယ်ဆိုတဲ့အချိန်မှာအဝင်းနဲ့ကျွန်တော်အပြင်မှာတော့မဆုံဘူး။ဒါပေမဲ့အဝင်းကအားလုံးသိတဲ့အတိုင်းသူ့မှာချစ်စရာကောင်းတဲ့အမှုချင်းတွေလည်းရှိရယ်။ပြိတ္တကလည်းအခိုင်အမာရှိရာဖြစ်တဲ့အတွက်ကြောင့်မလို့သူစီရသူမတူတဲ့သူများနဲ့မတူတဲ့အတွေ့အကြုံကောင်းတွေလည်းရရှိမယ်လို့ကျွန်တော်ပြောလဲပါဒီပူရီတာရှစ်ရက်နေဆိုလို့ရှိရင်မြန်မာတနိုင်ငံလုံးမှာစပြီးတော့ယုံတင်ပါပြီအဲ့အတွက်ကြောင့်မို့လို့ဒီပူရီတာတွေကရဲရင်ဆိုတဲ့ character ကိုလည်းကျွန်တော်ဝေဖန်အားပေးပါအောင်လို့လိုအပ်တာရှိလို့ရှိရင်လည်းဝေဖန်ပေးပါအားပေးပါလို့လည်းကျွန်တော်ပြောချင်ပါတယ်ပြီးလို့ရှိရင်ဒီအခု10လပိုင်းဆိုလို့ရှိရင်ကျွန်တော် series တခုရိုက်ဖို့ရှိရပါတော့အဲ့မှာဆိုလို့ရှိရင်ကျွန်တော်လမ်းအရန်လောက်ချင်တဲ့ character တခုကိုကျွန်တော်ရိုက်ကူးခွင့်ရမယ်မော်ရီဆာကီဝင်းရဲ့ကျွန်တော်ရဲ့နေဂျီဦးရဲ့နဲ့တွေ့ပြီးသိဆောင်အောင်ပါ